ဒီမှာဟိတ်လူတွေအလုပ်တွေလုပ်နေပြီးပတ်စံတွေဘာလို့မမြဲလဲသိလားမင်းအိမ်မှာအခုငါပြောတဲ့ပစ္စည်း6မျိုးတွေကတစ်ခုရှိနေတာနဲ့မင်းတို့မိသားစုရှာဖွေသမျှပတ်စံတွေကအငွေ့ပြန်ပြီးမွဲနေအောင်ပါပဲပထမဆုံးကစုပ်ပြဲပြီးညစ်ပတ်နေတဲ့ခြေသက်ဝက်ကိုအပေါက်ဝမှာမထားနဲ့ခြေသက်ဝက်ဆိုတာအပြင်လောကနဲ့မင်းအိမ်ရဲ့အိမ်တွင်းကိုမြင်ကြားပေးထားတဲ့စီးလိုပဲဒီလိုအရေးကြီးတဲ့နေရာမှာညစ်ပတ်စုပ်ပြတ်နေတဲ့အရာကိုထားရင်မင်းအိမ်ထဲဝင်လာမဲ့ကံကောင်းခြင်းတွေအခွင့်အလဲတွေပါညစ်ပတ်သွားလိမ့်မယ်နော်ဒါအပြင်ခတ်မရတော့တဲ့တော့အပြက်တွေကိုတခါမှချိတ်ဆွဲမထားနဲ့ဒါကမကောင်းတဲ့အရာတွေကိုမင်းအိမ်မှာတုံနှောင်ထားတာကြောင့်နာတာရှိဝေဒနာတွေကိုခံစားရစေတယ်မင်းရဲ့လိုရာခရီးကိုမင်းနဲ့အတူလိုက်ပါပို့ဆောင်ပေးတဲ့ဖက်နှက်တွေကိုအိမ်ပေါက်ဝမှာဖြစ်တယ်လို့မထားနဲ့ဒါဆိုမင်းလုပ်သမျှတွေကခရီးတွေမှာမဟုတ်တော့ဘူးနော်အိမ်ထဲမှာဒီလိုစူးပါတဲ့အပင်တွေထားရင်အိမ်သားတွေအချင်းချင်းအမြဲရန်ဖြစ်နေတတ်ပြီးထိလွယ်ရှလွယ်တဲ့ကိစ္စတွေဖြစ်လာတတ်တယ်ခုချက်ချင်းအပြင်ထုတ်ပစ်လိုက်ကြနောက်ပြီးမီးဖိုချောင်မှာရှိတဲ့ဒဏ်အိုးအဆုပ်တွေရှိရင်ပြုတ်ပြင်ပြီးသုံးဒါမှမဟုတ်စွန့်ပစ်လိုက်မီးဖိုချောင်ဆိုတာမင်းအိမ်ရဲ့အဓိကငွေထွက်ပေါက်ပဲမယိုသေးရင်မွဲမှာပဲပြီးတော့ရေခွက်အဆုပ်အပြဲတွေရေဝက်နေတဲ့ချိုင်းခွက်တွေအနက်ဆိုးနေတဲ့ရေတွေကိုအိမ်အပေါက်ဝမှာလုံးဝမထားမိစေနဲ့နော်ရေဆိုတာစွမ်းအင်ရဲ့သင်္ကာရပဲကြည်လင်နေတဲ့ရေကလာကြက်တွေကိုစောင်ပြီးတကယ်လို့ရေကမတန့်ရှင်းရင်အနက်ဆိုးတွေထွက်နေရင်မကောင်းတဲ့နမိတ်ဆိုးတွေဝင်လာဖို့ဖိတ်ခေါ်နေတာပါပဲ